part 9 ပြီးသွားတဲ့အတွက်ဒီနေ့အတွက်ကတော့ part 10 ဖြစ်ပါတယ်။ပြီးခဲ့တဲ့ part 9 ကိုမကြည့်ရှုပါသေးတဲ့ပရိသတ်ကြီးများရှင်ရင်လည်းကျမတို့ရဲ့ channel မှာဝင်ရောက်ကြည့်ရှုလို့ရပါတယ်နော်။ဒီတစ်ခါမှာတော့ပရိသတ်ကြီးတို့ကိုအံ့ဩမေတ္တာသွားလောက်မဲ့ကမ္ဘာရဲ့ရက်ကထူးဆန်းအပွဲကောင်းလို့တဲ့အရေးကြီးမှုဒလီထုံတန်းတွေအကြောင်းကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်။ မတူညီရဲ့တိုင်းရင်းသားလူမျိုးစုတွေဘာသာရေးကိုယ်ခွင့်မှုတွေကြားကအယူအဆတွေရှင်းကျင်းမှုတွေကလည်းကျင်းသေးပေါ့တူနိုင်မှာမဟုတ်ပါဘူးနော်။ကမ္ဘာရဲ့ရမရှိရဲ့အကြောင်းအရာတွေဖြင့်နောက်ဆုံးမှာတော့ကျမတို့မြန်မာနိုင်ငံနဲ့ပတ်သက်တဲ့အကြောင်းအရာကိုတင်ဆက်ပေးမှာဖြစ်တာကြောင့်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြဖို့ပြောချင်ပါတယ်နော်။နံပါတ်၁၀သင်လွန်သွားသူနဲ့ကရင်လား။အာဖရိကအရ
ဒီနေ့ကျွန်တော်တို့ရဲ့ပုံမှန်အချိန်ကိုတင်ပြပေးမယ်။ဒီနေ့ကျွန်တော်တို့ရဲ့ပုံမှန်အချိန်ကတော့အချိန်မတိကြပါဘူး။ဒီနေ့ကျွန်တော်တို့ရဲ့ပုံမှန်အချိန်ကတော့အချိန်မတိကြပါဘူး။ဒီနေ့ကျွန်တော်တို့ရဲ့ပုံမှန်အချိန်ကတော့အချိန်မတိကြပါဘူး။ဒီနေ့ကျွန်တော်တို့ရဲ့ပုံမှန်အချိန်ကတော့အချိန်မတိကြပါဘူး။ဒီနေ့ကျွန်တော်တို့ရဲ့ပုံမှန်အချိန်ကတော့အချိန်မတိကြပါဘူး။ဒီနေ့ကျွန်တော်
ရင်ညွန်ညင်းချင်းကြပါတယ်။ဗနီဇွဲလားနိုင်ငံကတော့ပြောင်းပြန်ပါပဲ။သူတို့ရဲ့ထူးဆန်းတဲ့အမှုအကျင့်ကအချိန်တိကျတာကိုမှမကြိုက်တာပါ။အချိန်တိကျတာဟာလောဘကြီးလို့နဲ့လောချင်းလို့နဲ့လို့သူတို့ကယူဆပါတယ်။အထူးဆန်းပါပဲ။ပရိသတ်ကြီးသားဗနီဇွဲလားကအိမ်ပိုင်းညစာစားမယ်ဆိုရင်တော့ချိန်ထားတဲ့အချိန်ကျ9မိနစ်လောက်နောက်ကျပြီးမှပေါ့ဖို့တော့အကြံပြုချင်ပါရဲ့နော်။နံပါတ်၈အိမ်တော်ရေးခိုင်မြဲစေဖို့အိမ်တော်ရေးမှာကြုံလာရတဲ့အခက်အခဲတွေကိုအတူတူရင်ဆိုင်ကြုံသွားနိုင်မှုအတွက်နဲ့သတို့သမီးနဲ့သတို့သားတို့ရဲ့တငယ်ချင်းတွေဟာလက်မထက်ရသေးတဲ့တရက်မှာသတို့သမီးရဲ့မိဘအိမ်မှာပကံတွေယူလာပြီးတော့ခွဲရပါတယ်။အဲ့ဒီပကံတွေကိုလက်ထပ်တော့မဲ့အတွက်ဟာပြန်ပြီးရှင်းလင်းရပါတယ်။အဲ့ဒီယူဆလေးကို Portoban လို့ခေါ်ပါတယ်။ဂျာမန်ရိုးရာအစင်လာလေးဖြစ်ပါတယ်။ပြီးတော့လက်ထပ်ပွဲနေ့မှာသတို့သားနဲ့သတို့သမီးဟာတစ်တုံးတစ်တုံးကိုလှောက်နဲ့အတူတူဖျက်ကြရပါတယ်။လှောက်ကိုတစ်ဖက်တစ်ချက်စီကားကင်ပြီးစီစက်ကြကြလွှဲကဖျက်ရပါတယ်တဲ့။ရွှေရဲချက်ကနှစ်ယောက်သားအိမ်တောင်ရင်မှာအပေးအယူမြတ်မြတ်နဲ့အခက်အခဲတွေကိုရှင်းဆိုင်နိုင်ကြောင်းပြရတာပါ။ချစ်စရာဒလေးလေးပါပဲနော်။နံပါတ်9တေသူတွေကိုကြွေးမွေးနိုင်လား။ရွှမမျိုးကရွှမသားတွေကတော့ယုံကြည်ထားကြပါတယ်။အုတ်ခူပေါ်ကိုဝိုင်းပြရင်နဲ့တခြားအဆအစာတွေကိုလောင်းချခြင်းဖြင့်သူတို့ရဲ့တမလွန်ရောက်သွားတဲ့ချစ်ခင်သူတွေကိုကျွေးမွေးကြပါတယ်တဲ့။ထူးဆန်းတဲ့ဒလေးလေးပါနော်။နံပါတ်6လူတစ်ယောက်တည်ဆုံသွားရင်လက်တစ်ချောင်းဖြတ်တဲ့ရိုးရာ။ဒီရိုးရာကတော့အင်ဒိုနီးရှားနိုင်ငံရဲ့ဒန်နီလူမျိုးစုတွေမှာလုပ်တဲ့ရိုးရာတစ်ခုပါပဲ။ဒါပေမဲ့လူမျိုးစုရဲ့အမျိုးသမီးတွေပဲလုပ်ကြတာပါ။ပါလဲဆိုတော့ကိုချစ်ခင်ရတဲ့ဆွေမျိုးတည်ဆောင်းသွားတဲ့အခါကျရင်ကိုရဲ့လက်တချောင်းကိုဖျက်ပြရပါတယ်တဲ့ချစ်ခင်သူတယောက်တည်ဆောင်းသွားတဲ့ဝန်ထမ်းမှုထံကိုဖျော်ရောဖို့အနေနဲ့ဖျက်ကြတယ်လို့လဲဆိုပါတယ်နောက်တစ်ချက်ကတော့တည်လွန်သွားတဲ့ဝိညာဉ်ကြီးရဲ့စိတ်ကျေနပ်မှုရရှိစေဖို့ပါအမျိုးသားတွေကတော့မဖျက်ရပါဘူးအမျိုးသမီးတွေပါပဲထူးဆန်းပါတယ်နော်နံပါတ်5ထူးဆန်းတဲ့အလေးအထားတစ်ခုတယုတ်ပြည်မှာကိုဝင်ရှိနေတဲ့မိမကိုဂုံပိုးပြီးမိပုံပေါ်ဖျက်ရှောက်ခြင်းကကိုဝင်ဆောင်စနီးတဲ့မွေးဖွားရာကိုလွယ်ကူချွတ်မွေ့စေတယ်လို့ဆိုပါတယ်။တကယ်ပဲလားပရိသတ်ကြီးတို့ကဘယ်လိုထင်ပါသလဲ။နံပါတ်၄လက်မထက်ရသေးတဲ့အမျိုးသမီးလေးတွေအတွက်ပိုလန်နိုင်ငံရဲ့နာမည်ကြီးတဲ့ရိုးရာတစ်ခုရှိပါတယ်။အဲ့ဒါကတော့ Schminkus Dingus လို့ခေါ်တဲ့ပွဲတော်ဖြစ်ပါတယ်။အဲ့ဒီပွဲတော်ကို Easter Monday ဖြစ်တဲ့ April 16ရက်နေ့မှာကျင်းပပါတယ်။ဘယ်လိုလဲဆိုတော့အဲ့ဒီပွဲမှာယောက်ျားကလေးတွေကအိမ်တောင်မကြသေးတဲ့မိန်းကလေးတွေကိုရှေရီလောင်းကြပါတယ်။ရှေလောင်းခရရတဲ့မိန်းကလေးတွေဟာမကြခင်အိမ်တောင်ကြမယ်လို့အယူအဆရှိပါတယ်တဲ့။ချစ်စရာကောင်းတဲ့ဒလေးလေးပါနော်။နံပါတ်3ဘိုလီးဗီးယားရဲ့နှစ်သက်အယူအဆတောင်အမေရိကနိုင်ငံတစ်ခုဖြစ်တဲ့ဘိုလီးဗီးယားနိုင်ငံမှာနှစ်သက်အတွက်ကျင်းပတဲ့ပွဲတွေဟာတခြားနိုင်ငံတွေနဲ့မတူပါဘူး။ဘလိုလဲဆိုတော့ပိုလီးဗီးယားနိုင်ငံမှာနှစ်သက်ရောက်ပြီးအချုံမုံဖြစ်တဲ့ကိမုတ်ထဲမှာပတ်စံလေးထည့်ပြီးဖုတ်ပေးရတာပဲဖြစ်ပါတယ်။မုံလဲဆာယာပတ်စံလေးရတော့ကောင်းတယ်လို့ပြောလို့ရတဲ့ပွဲတော်လေးပါပဲ။ပတ်စံရတဲ့သူကတော့တစ်နှစ်ကြာလုံးအတွက်အကန့်ကောင်းနေမယ်လို့ဆိုပါတယ်။နံပါတ်2အချစ်ကိုစံသတ်တဲ့ပွဲဖင်လန်နိုင်ငံမှာတော့နှစ်စဉ်နှစ်တိုင်းပွဲတစ်ပွဲကိုကျင်းပပါတယ်။ထိုပွဲကတော့မိမိချင်းရတဲ့ဇနီးတဲ့ကိုပခုံးမော်တင်ပြီးအပြေးပြိုင်ပွဲဝင်ရတာပါ။တလုံးဘလောင်ကောင်းလဲပြိုင်တာအပြင်ဇနီးတဲ့ကိုဘလောင်ချစ်လဲပြိုင်တာပါပဲ။တခြားကမ္ဘာနေရာကအတွေ့အကြုံကလည်းဖင်လန်မှာကျင်းပတဲ့ထူပွဲကိုဝင်ရောက်ရှင်ပြိုင်ကြနေကြပါတယ်။နံပါတ်1
မျိုးဆက်30တိုင်အောင်ရက်တီလာနိုင်ခဲ့တဲ့ဝင်းစန်သာဆိုင်အခုပြည်သက်ကြီးတို့မြင်နေရတဲ့စပင်းညဆိုင်ကတော့ညောင်ရွှေမြို့မှာရက်တီလာခဲ့တာနှစ်ပေါင်း80ကျော်ကြာနေတဲ့စပင်းညဆိုင်ကြီးဖြစ်ပါတယ်မျိုးဆက်30လုံးစပင်းညက်ပြီးအတန်မွေးခဲ့ကြတာဖြစ်ပြီးအဖို့ဖြစ်သူစန်သာဆရာကြီးဥပအောင်လက်ထမဆာကစန်သာပညာရှင်ဦးဝင်းမောင်ညိုနဲ့စပင်းညတော်ရဲ့ဇနီးဖြစ်သူဒေါ်မြင့်မြင့်ခင
ကျွန်တော်တို့ရဲ့ပရိသတ်ကိုတင်ဆက်ပေးခဲ့တာကတော့ဒီနေ့အတွက်ပါပဲ။ဒီကနေ့ကလည်းထိုင်ပေါ်မှာစပင်းညှရတဲ့မဟောင်းသောနိုင်တဲ့ခေဟောင်းအရာတာကိုပြန်လည်ခန်းစားခြင်းနဲ့ဆိုရင်တော့ညောင်ရွှေစီအနောက်ဘက်ကောင်းကောင်းစားတော့ဆိုင်ရဲ့မျက်နှာချင်းဆိုင်မှာရှိရင်ဝင်းစားသားဆိုင်မှာစပင်းသွားတလို့ရပါတယ်ပရိသတ်ကြီးတို့ရဲ့ပရိသတ်ကြီးကိုထူးဆန်းအောင်ပွဲအခြေအနေတူ